ခန်းဆက်နေတိတ်ဆိုင်ဆက်ဆက်ညှိနှိုင်းခြင်းတက်ကိုဘကပြင်ပြီးဆင်ပြီးရှိပြီတပည့်လူတောင်းဆိုမဲ့ဒိုင်းတာရဲ့ကိုဘကပြန်တောင်းဆိုလို့ရမယ်ဟာရဲ့ချိန်စပြီအဘေးယူအလျှော်တင်းလှုပ်ဖို့အချက်တွေစည်းစစ်သုံးသက်ထားပြီးပြီဆိုရင်ဆက်ဆက်ညှိနှိုင်းမှုတစ်ခုအဆင်ပြေပြေစတင်လို့ရပြီဒါဥရောပကုမ္ပဏီနဲ့ကန်ထွိုက်စားကြောအသည့်ချုပ်ဆိုလိုက်နိုင်တဲ့အတွက်ဒါအဖေကိုချီးယူစကားဆိုတာအဖေကျေးဇူးတင်ပါတယ်ဒီကိစ္စဖြစ်မြောက်အောင်ညှိနှိုင်းဆောင်ရွက်စဉ်ကာလအတွင်းစိတ်ပျက်စရာကြုံခဲ့ရတာတွေလည်းရှိတာပဲပေါ့ဒါပေမဲ့ချုပ်ပြောရရင်တော့အဲ့ဒီလှုပ်ဆောင်ချက်ဟာစေစားညှိနှိုင်းရေးဆိုင်ရာအခြေခံနိတိယတွေကိုပြပြဝဝအသုံးချနိုင်ခဲ့မှုနမူနာတစ်ခုလို့ဆိုချင်တယ်အဖေတို့လုပ်ငန်းတွေအောင်မြင်မှုမအောင်မြင်မှုဟာစေစားညှိနှိုင်းမှုဆိုင်ရာအခြေခံမှုတွေကိုအဖေတို့ဘလောက်အသုံးချနိုင်သလဲဆိုတဲ့အချက်ပေါ်မှာအများကြီးမူတည်တယ်သာဒီနည်းနိတိယတွေကိုအဖေတို့အမြဲသုံးစွဲနေကြရတာပဲဒါပေမဲ့ဒီနည်းနာတွေနဲ့ပတ်သက်ပြီးအဖေတို့တည်တည်ချာချာစိစစ်ဝေဖန်သုံးသပ်လို့မရှိခဲ့ကြဘူးဝယ်သူတွေနဲ့စေစားတယ်ဝန်ထမ်းတွေနဲ့ညှိနှိုင်းတယ်ပျက်စီးပေးသွင်းသူတွေနဲ့ဈေးစကားပြောတယ်ဗန်တွေနဲ့ဆွေးနွေးတယ်ညီပွဲစားတွေနဲ့အပေးယူလုပ်တယ်တခါတလေကြတော့လဲကိုယ်ချင်းချင်းကြားမှာမသိမသာအလျှော်တင်းလုပ်ရတာတွေရှိတယ်ညှိနှိုင်းမှုဆိုတာအမြဲလုပ်နေရတာပဲလုပ်ငန်းတစ်ခုအောင်မြင်ဖို့အတွက်အဲ့ဒီသက်ဆိုင်ရာအလုပ်မှာကျွမ်းကျင်ဖို့အတွေ့အကြုံရှိဖို့လိုသလိုတိတိယယောက်ဆွေးနွေးညှိနှိုင်းတမ်းမှုကလည်းအဲ့ဒါလောက်နှီးပါအရေးပါတယ်လုပ်ငန်းလောကအတွက်အရေးပါလာတဲ့ဒီအလုပ်မှာတချို့ပုဂ္ဂိုလ်တွေကသူများတကားတဲ့တိတိတသားကျွမ်းကျင်လိမ္မာကြတယ်ဒီလူတွေဘာကြောင့်ကျွမ်းကျင်ရသလဲအခြေခံအနစ်ချုပ်ထုတ်ကြည့်လိုက်တော့နီးလန်းကရှင်းရှင်းလေးပဲအရေးချင်းနှစ်ခုပဲလိုတယ်တစ်ခုကအပေးယူအလျှော်တင်းလုံနိုင်စွမ်းရှိခြင်းနောက်တစ်ခုကစိတ်လှုပ်ရှားခံစားမှုကိုထိမ့်သိမ့်နိုင်စွမ်းရှိခြင်းစီးပွားရေးလုပ်ငန်းတွေလုပ်ချင်တယ်ဘယ်သူနဲ့မှလည်းအပေးယူအလျှော်တင်းမလုပ်နိုင်ဘူးဝယ်ခြင်းဝယ်မဝယ်ခြင်းနေဆိုတဲ့စိတ်ဓာတ်မျိုးရှိမယ်ဆိုရင်တော့ကိုယ်လုပ်ငန်းနယ်ပယ်မှာတခြားဘယ်သူမှမရှိကိုယ်တယောက်တည်းလဝက်ကြီးအုံနိုင်တဲ့အနေအထားမျိုးရှိအောင်ကြိုးစားပေတော့ဒါမှမဟုတ်ရင်တော့ sorry ပဲလက်ပေါက်ကတ်တဲ့ရောင်းသူနဲ့ဘယ်ဝယ်သူမှကြာရှည်စိတ်ညစ်ခံစကားပြောနေမှာမဟုတ်ဘူးတခြားမှာရှိရင်တခြားသွားမှာပဲအမေယူအလျှော်တင်းလုပ်တယ်ဆိုတာကိုဘကတိတ်လွယ်နေတာမျိုးအသက်လွတ်ပျော်ပြောင်းနေတာမျိုးမဟုတ်ဘူးတပည့်လူရဲ့လိုအင်ဆန္ဒအပြင်းအပြောကိုတီးတတ်တာသူ့ဘက်ကဝတရားကြီးဈေးစစ်တာလားရရင်လည်းအမျက်ပဲဆိုပြီးတောင်းကြည့်နေတာလားဒါမှမဟုတ်ဒီအချက်တောင်းဆိုလို့မရရင်တော့ကိုနဲ့လုံးဝတွက်ဖက်လုတ်ကိုင်းနိုင်မှာမဟုတ်ဘူးလို့သူ့ဘက်ကပြတ်သားထားသလားအဲ့ဒါကိုကိုကခံမနိုင်အကဲခတ်နိုင်ဖို့လိုတယ်အကယ်၍သူ့မှာဒီကိစ္စဟာတိတ်အရေးကြီးတဲ့အချက်ကိုအနေနဲ့ကရှော့ပေးလိုက်ရလို့ဘာမှနင့်နာမသွားနိုင်ဘူးဆိုရင်တခြားအကျိုးကျေးဇူးတွေကိုမျှော်ကိုပြီးဒါကိုအလျှော့ပေးနိုင်ရမယ်အဲ့ဒီတော့မှသူနဲ့ကိုနဲ့အလုံးလုံးလို့ဖြစ်မယ်နေလိုက်တဲ့ချိန်တစ်ပင်တွေလို့ပေါ့ညွပေးတိမ်ပေးနိုင်ရင်မကြိုးဘူးအဲ့ဒီလိုညွရင်တိမ်ရင်ကပဲကြီးလာတယ်အပေါ်ကိုတဖြည်းဖြည်းတက်လာတယ်ဒုတိယအချက်ဖြစ်တဲ့စိတ်လှုပ်ရှားခံစားမှုဒါကပိုထင်းရခက်တဲ့ပြဿနာကိုယ်စိတ်ရောသူ့စိတ်ရောပဲခံစားမှုတွေအစွဲတွေလွန်ကဲကြတဲ့အတွက်တစ်ဖက်နဲ့တစ်ဖက်သဘောမတူနိုင်အလျှော်မပေးနိုင်တာတွေဖြစ်ကြရတာတချို့လူများဆိုရင်လုံးဝအရေးမကြီးပါဘူးဆိုတဲ့အချက်မျိုးကိုတောင်မလျှော့ဘူးအတင်းပေကတ်နေတယ်အဲ့ဒါဘာရွယ်ချက်မှမရှိတာမဟုတ်ဘူး။ငါတို့ကသူများပြောတိုင်းပြောင်းလဲသွားတဲ့ကောင်မျိုးမဟုတ်ဘူးလို့ပြကျင်တာတက်တက်ပဲ။အဲ့ဒါနဲ့ပေခံနေတာ။မယုံရင်ရုံရောက်နေတဲ့တရားမမှုတွေလိုက်ကြည့်။အမှုတွေလားနဲ့ချီပြီးဖြစ်နေကြတယ်။မလိုအပ်ဘဲတရားရုံးမှာလူရှုအောင်သွားလုံနေကြတဲ့လူတွေ။ကိုယ်ပြတနာကိုယ်အချင်းချင်းမညီနိုင်မဖြစ်ရှင်းနိုင်ကြတဲ့လူတွေ။ခံစားမှုတွေစိတ်အစွဲတွေလွန်ကဲပြီးအသေးအဖွဲကိုပုံကြီးချက်ကြည့်နေတော့တဖက်လူရဲ့အနေထားကိုမှန်မှန်ကန်ကန်မမြင်နိုင်တော့ဘူးပေါ့တယောက်ကိုတယောက်နားမလည်နိုင်အပြန်အလှန်အလျှော်တင်းမလုပ်နိုင်ကြတဲ့လူတွေခုံသမားတွေတရားသူကြီးမင်းစီပဲသွားအဆုံးဖြတ်ခံကြပေါ့အဲ့ဒီအတွက်ငွေကုန်ကြေးကြခံကြပေါ့တိတ်ဆိုင်စစ်ဆက်ဆွေးနွေးခြင်းအတက်ကိုကျွမ်းကျင်လိမ့်မအောင်လေ့ကျင့်ရမှာတတိပြုလိုက်နာရမယ့်အချက်၃ခုရှိပါတယ်တနည်းပြောရင်အဆင့်၃ဆင့်ပေါ့ပထမအချက်လက်ရှာဖွေစုဆောင်ရေးလက်ရှိကိစ္စနဲ့ပတ်သက်တဲ့တဖက်လူရဲ့ရည်တည်ချက်တွေဘယ်လိုရှိတယ်ဆိုတာတိုက်နိုင်သမျှစုံစစ်အောင်စုဆောင်းရယူပြီးကိုယ်အနေထားနဲ့တိုက်ဆိုင်ချိန်ထိုးကြည့်ရမယ်။တချို့ညှိနှိုင်းမှုတွေကစကြဲကပြတ်တယ်။ဘာကြောင့်လဲဆိုတော့
တဖက်ကအနေထားဟုမှရေးရရမသိပဲသူ့သဘောကိုမသိကိုယ်သဘောသူမသိအဲ့ဒီတော့ဘာမှညှိလို့မရဘူးဗြိတိရှဝန်ကြီးချုပ်ဟောင်းဗင်ဂျမင်ဒစ်ဇရေလီကပြောဘူးတဲ့အကျိုးကြောင့်မသိပဲဘယ်ပြဿနာကိုမှမဖြေရှင်းနိုင်ဘူးတဲ့စကားကအလွယ်လေးအရှင်းလေးပဲဒါပေမဲ့ရှင်းတဲ့လောက်တကယ်လဲမှန်တဲ့စကားအဲ့ဒီတော့အင်စာလို့ပါစေစာညီတိုင်းစရာအကြောင်းကိစ္စတစ်ခုရှိတိုင်းအဲ့ဒီကိစ္စရနဲ့ပတ်သက်လို့တည်တဲ့တည်ထိုက်တာမှန်သမျှတည်အောင်ကြိုတင်လေ့လာပါစေစာညီနိုင်မှုအောင်မြင်အောင်မြင်အဲ့ဒါအဆုံးဖြတ်ပေးမှာပဲဒုတိယအဆင့်လောက်ရမှာကစောစောကရှာဖွေစုဆောင်းပြီးအချက်အလက်တွေကိုတစ်ချက်ချင်းတန်ဖိုးဖြတ်တဲ့လို့ဒီအချက်တွေကိုအရေးပါမှုအတိုင်းအတာလိုက်တမက်ကဆက်မှတ်အထိအမှတ်ပေးကြည့်ပါဒီလိုအမှတ်ပေးရမှာတစ်မျိုးတည်းမပေးနဲ့နှစ်မျိုးပေးပရမကိုယ့်ပဲအနေထားကပေးကြည့်ပြီးတော့တစ်ဖက်လူနေရာကရက်ပြီးဒီတစ်ချက်ချင်းကိုပြန်စဉ်းစားအမှတ်ပေးကြည့်ဘယ်အချက်ဟာကိုယ့်အတွက်အရေးကြီးပေမဲ့သူ့မှာအရေးမကြီးဘူးဘယ်ဟာကြတော့နှစ်ယောက်လုံးအတွက်အရေးကြီးတယ်ဆိုတာတွေဒီလိုအမှတ်ပေးကြည့်ရင်ပေါ်လာလိမ့်မယ်တတိယလောက်ရမှာကစာရွက်တစ်ရွက်မှာအလဲကဒေါင်းလိုက်မြင်သာပြီးနှစ်ပိုင်းခွဲကြလိုက်ပြီးတော့စောစောကစဉ်းစားအမှတ်ပေးခဲ့တဲ့အချက်တွေကတစ်ဖက်လူနဲ့အပေးအယူအလျှော်တင်းလုပ်နိုင်မဲ့အချက်တွေကိုတချမ်းမှာချရေးကျန်တဲ့တချမ်းမှာတော့ဘယ်နည်းမှမလျှော့နိုင်ဘူးဆိုတဲ့အချက်တွေချရေးအဲ့ဒီဘက်အချက်မှာတိတ်များမနေစေဖို့တော့တတိထားတိတ်များနေရင်ကိုကဘာမှအလျှော်တင်းမလုပ်နိုင်ပဲနဲ့ညီနိုင်ရေးစကားသွားပြောတယ်လို့ဖြစ်နေမယ်အဲ့ဒါဆိုဘလို့မှမအောင်မြင်နိုင်ဘူးကိုဘကပြင်ပြီးဆင်ပြီးရှိပြီတဖက်လူတောင်းဆိုမဲ့အတိုင်းအတာရဲ့ကိုဘကပြန်တောင်းဆိုလို့ရမယ်ဟာရဲ့ချိန်ဆပြီးအမေယူအလျှော်တင်းလုပ်ဖို့အချက်တွေစီးစစ်သုံးသပ်ထားပြီးပြီဆိုရင်စေစာညီနိုင်မှုတစ်ခုအစဉ်ပြေပြေစတင်လို့ရပြီ။ဒါမှတော့တချို့ကြီးကျယ်ရှုပ်ထွေးတဲ့ကိစ္စကြီးတွေကြတော့တစ်ဖက်နဲ့တစ်ဖက်အကြိမ်ကြိမ်တွေးကြဆုံကြအများကြီးညှိနှိုင်းရတာ။ဒါပေမဲ့မူလကတကယ်ကြကြနနပြင်ဆင်ခဲ့မယ်ဆိုရင်စေချိန်မှာ၉ချိန်တော့စေစာညီနိုင်မှုတစ်ခုအအောင်မြင်မြင်လောက်ကင်နိုင်တဲ့မြဲပါပဲ။မအောင်မြင်တဲ့တစ်ချိန်ကြတော့ဘယ်လိုနေမလဲသိလား။ဂျာမန်ကဗျာဆရာ Heinrich Heine ပြောဘူးတဲ့စကားတစ်ခွန်းရှိတယ်။ငကိုနေဆိုရင်တော့ဒီလူကအုံနောက်မှန်တာမဟုတ်ဘူးဗျတခါတလေမယူတဲ့အချင်းတော့ရှိပါတယ်ဒါပေမဲ့အဲ့ဒီအချင်းတွေကြတော့လဲစဉ်းစားဉာဏ်ကိုမရှိဘူးဆိုတဲ့စကားအဲ့ဒီစကားမျိုးတွေနဲ့ပဲတယောက်တစ်ပြန်တီးတို့အတင်းပြောနေကြမှာဘယ်လိုမှရှေ့မတွန်းနိုင်နောက်မဆုံနိုင်စကားပြောလို့လဲအစင်မပြေဆိုတဲ့အနေထားမျိုးဒီအချင်းမျိုးမှာစကားလွန်နှုတ်ကျွန်းနေဖြစ်တတ်တယ်အဲ့ဒါလုံးဝသတိထားသူများစိတ်လှုပ်ရှားခြင်းလှုပ်ရှားပါစေကိုဘကတိတ်မလို့ရှောင်းသတိနဲ့ထိမ့်ဖို့ကြိုးစားစေစာညီနိုင်မှုတစ်ခုလုပ်တော့မယ်ဆိုရင်သတိပြုရမယ့်နောက်ချက်တစ်ခုကမတက်တဲ့လူနှစ်ယောက်မျက်နှာချင်းဆိုင်မပေးမိစေဘူးဘိုးဘကလွတ်လိုက်တဲ့လူနဲ့ဒီဘက်ကလွတ်လိုက်တဲ့လူတယောက်ကိုတယောက်ငကိုကလေးကမှကြည့်မရဘူးဆိုရင်ဒီပွဲကစကလေးကပြက်ပြီဒါကြောင့်မို့အဖေတော့တခါတလေဆိုရင်တစ်ဖက်နဲ့ဆွေးနွေးဖို့ချိန်ချက်တဲ့အချိန်ကလေးကပဲကြိုပြီဖြစ်နိုင်ရင်ခင်ဗျားတို့အဖွဲ့မှာဘယ်ပုဂ္ဂိုလ်တော့မထက်ပါနဲ့ဗျာကျိုးတို့ပဲနဲ့ဓမ္မတက်လို့ဆိုတာမျိုးပြောထားလေရှိတယ်တယောက်နဲ့တယောက်ပြန်လည်လေးစားခင်မင်မှုရှိတဲ့အခါကျတော့တစ်ဖက်လူရဲ့အမြင်တွေသဘောထားတွေကိုဂရုတစိုက်နားထောင်ပြကြတယ်သူ့ဘက်ကိုယ့်ဘက်တွေသူ့အကြိုက်ကိုယ့်အကြိုက်တွေသိရှိတမ်းမတင်ဘူးဒါတွေနဲ့ပတ်သက်တဲ့ခံစားချက်တွေအစွဲတွေလည်းထိန်းနိုင်ကြတယ်ပြီးတော့ဒီလိုညှိနှိုင်းကြတဲ့နေရာမှာသူ့ဘက်ကတောင်းသမျှကိုကိုယ်လျှော့မပေးနိုင်သလိုကိုယ်တောင်းဆိုသမျှကိုလည်းရနိုင်မှာမဟုတ်ဘူးဆိုတာတိထားပြီစိတ်ကိုအလိုက်တင်အလျားတင်လေးထားရရပဲလျှော့တာလျှော့တင်းတာတင်းပေါ့တခါတလေကျတော့သူလည်းမလျှော့ကိုလည်းမလျှော့နဲ့အပြင်းအထန်လွန်ဆွဲနေရတဲ့ဟာမျိုးကြုံရတဲ့တည်းဒီအခါမျိုးမှာရော့စ်ဖူကိုရဲ့စကားကိုတတိရသိခြင်းနဲ့တဖက်တည်းမှာသာအပြစ်ရှိမယ်ဆိုရင်ရန်ပွဲဆိုတာဘယ်တော့မှကြကြမဖြစ်ဘူးဆိုတဲ့စကားဒါပေမဲ့တခါတလေအချိန်ကာလရဲ့အကူအညီကိုရယူရတာမျိုးလည်းရှိတယ်တချို့ကိစ္စကချက်ချင်းလုပ်လို့မရဘူးဥပုံနွေးဆိုရင်ခံစားချက်တွေပြင်းထန်နေရတဲ့ညီနိုင်လို့မရခြင်းဘူးရပိုင်းဖြစ်စေလားနဲ့ချီလို့ဖြစ်စေစောင့်ပြီးခရက်ကလေးတွေအစွဲလန်းလေးတွေညင်ပြီးအသားကျပြီးပြဿနာကိုဓမ္မဒိဋ္ဌိကြကြစဉ်းစားနိုင်ကြပြီးဆိုတော့မှဆွေးနွေးဖို့ညီနိုင်ဖို့စကားစရတယ်တချို့ပြဿနာတွေဆိုရင်လောလောဆယ်ဖြေရှင်းဖို့အချိန်မကျသေးဘူးဒီအချိန်သွားရှင်းရင်ပိုသာရှုပ်မယ်ဆိုပြီးအခိုက်အတန့်ဖို့အဖေဒီလိုပဲပြစ်ထားလေရှိတယ်တဖက်လူကလည်းအတွေ့အကြုံရှိတဲ့ပုံကိုဆိုရင်သဘောပေါက်တယ်သူပြစ်ထားရင်ကိုလည်းပြစ်ထားလိုက်ဆိုတာမျိုးနေတယ်
ဒါပေမဲ့ဒီအနေအထားမျိုးမှာလဲအဖေကတော့အမဲကူကသဘောထားကြည့်တဲ့လူပေါ်ရင်ကျတဲ့လူဖြစ်အောင်ကြိုးစားတယ်ကိုကအရင်ဖုံးဆက်မယ်နေ့လည်စားအတူစားရအောင်လှမ်းပိပြီးတော့မှပိုပြဿနာဗျာခင်ဗျားတို့နဲ့ကြုံတို့ကြားနားလည်မှုလွဲနေတဲ့ကိစ္စကျွန်တော်တို့နှစ်ယောက်ပြေလည်အောင်ဖြေရှင်းကြည့်ကြရအောင်ဆိုပြီးကိုဘက်ကအရင်စကားစတယ်နောက်ကောင်းနဲ့ထထားဖို့တင်းတဲ့နောက်တစ်ချက်ရှိသေးတယ်တခါတလေကြုံရတဲ့အနေထားတကူတဖက်လူကလုံးဝတဖက်ဆောင်းနှင်းကြီးတောင်းဆိုနေတယ်ဒါဘက်ကဘယ်လို့မှဆွေးနွေးလို့မရဘူးနောက်ဆုံးဖို့လည်းမဖြစ်နိုင်တော့ဘူးဆိုတာမျိုးဖြစ်နေတယ်အဲ့ဒီတော့နောက်ဆုံးမှမများတာတဲ့အနေထားကြီးနဲ့သဘောတူလိုက်ရတယ်ဒီအခါမျိုးမှာသာစိတ်တဲ့ငါတော့ဒီပွဲရှုံးပြီလို့ခံစားမိမှာပဲဒါလည်းသဘောကျတဲ့ကိစ္စပါဒါပေမဲ့အဖေအတွေ့အကြုံရတော့ဒါမျိုးဟာဒီတပွဲနဲ့တည်းမပြီးမသွားဘူးနောက်တစ်လဲကျတော့ကိုယ့်ဘက်ကပြန်အသာရတယ်စောစောကတစ်ဖက်သက်တောင်းဆိုသွားတဲ့လူမျိုးဟာနောင်ကျတော့သူ့ဘက်ကမတရားအခွင့်အရေးယူခဲ့မိတဲ့အတွက်စိတ်မကောင်းဖြစ်ပြီးအကျွေးဆက်တဲ့သဘောမျိုးပြန်လိုက်လျော့တတ်တယ်ဒါတယောက်တည်းမဟုတ်ဘူးအမြဲလိုဖြစ်လေဖြစ်တာရှိတာတိတ်တွက်ချက်တဲ့လူတွေစီးပွားရေးစိတ်တိတ်ပြင်းထန်တဲ့လူမျိုးတွေတောင်းအဲ့ဒီလိုသူ့ဘက်ကိုယ့်ဘက်တိတဲ့စိတ်မျိုးရှိတတ်တယ်အံ့တော့အံ့ဩစရာပါပဲအထူးသတိထားဖို့အချက်တစ်ခုပြောအောင်မယ်လုပ်ငန်းကိစ္စပတ်သက်ထားသူနဲ့လုံးဝညှိနှိုင်းဆွေးနွေးလို့မရဘူးတစ်ဖက်နဲ့တစ်ဖက်အကြီးအကျယ်သဘောကွဲလွဲနေပြီဆိုပါတော့ပြင်နိုင်သေးတယ်ဆိုရင်တော့ဒီကိစ္စကိုရှင်းနေလက်ထဲကိုလုံးဝဘယ်တော့မှမထည့်မိအောင်အစွမ်းကုန်စူးစမ်းတည်ထားပါတဖက်လူနဲ့ဆွေးနွေးညှိနှိုင်းဖို့ပြင်ဆင်ခြင်းအချက်အလက်စုဆောင်းခြင်းမှာရှင်နေစီကဥပဒေအရအကြမ်းဉာဏ်ရနိုင်သမျှယူပါဒါပေမဲ့တရားရုံးမှာဖြေရှင်းဖို့ဆိုတာကိုတော့တကယ်ကိုလုံးဝနှီးလန်းကုန်ပြီဆိုတော့မှစဉ်းစားပါဒီအကြံပေးစကားကလိုက်နာနိုင်ဖို့တော့အတော်စူးစမ်းရလိမ့်မယ်ဘာကြောင့်လဲဆိုတော့လူဆိုတာကကိုယ်အနက်ခံရတဲ့ထင်ဒေါသထွက်ပြီးရုပ်တရက်စိတ်နောက်ကိုယ်ပါလုံးတက်တယ်ဒီကောင်မျိုးတွေဘာမှလေကုန်ခံပြောနေဒီကောင်မျိုးတွေဘာမှလေကုန်ခံပြောနေစရာမလိုဘူးတရားစွဲမယ်ဥပဒေကြောင့်အပြတ်ရှင်းမယ်ဆိုတာမျိုးဆုံးဖြတ်မိတတ်တယ်အဲ့ဒီဆုံးဖြတ်ချက်အတွက်နောင်ကျမှတန်ဖိုးအများကြီးပေးရတော့တာပဲအဖေတစ်ခါကလူတစ်ယောက်စီမှာဒေါ်လာ15,000ရစရာရှိတာဘလို့မှတောင်းမရဘူးမရတော့တရားစွဲတယ်စွဲရင်းစွဲရင်းနဲ့ရှင်းနေကတွေကတက်တယ်လာတယ်ဒါလည်းနောက်မဆုတ်ဘူးနောက်ဆုံးဒေါ်လာ8,000လောက်အထိဖြစ်သွားတယ်ဒါပေမဲ့ပွဲသာပြီးတယ်အဖေကျွေးကတပြားမှပြန်မရဘူးမစင်မစားကောင်းပါတဲ့ကိစ္စကြောင့်ငကူက15,000အရှုံးက23,000အရှုံးဖြစ်သွားတယ်ဘာကြောင့်ဒီလိုဖြစ်ရသလဲဆိုတော့တစ်ချက်ကရှေ့ပိုင်းမှာပြောခဲ့တဲ့အိမ်စာမကြေတဲ့ကိစ္စဒီလူကိစ္စနဲ့ပတ်သက်ပြီးမစည်းမမဆောင်ရွက်မီမှာလိုအပ်တဲ့ချက်လက်တွေပြည့်စုံအောင်မရှာဖွေမစုဆောင်ခဲ့တဲ့ကိစ္စအဲ့ဒီတော့ကသာအဖေတိတိကျကျစုံစမ်းလေ့လာမယ်ဆိုရင်ဒီလူကမဆက်ခြင်းလို့မဆက်တာမဟုတ်ဘူးဆက်စရာကိုတပြားမှမရှိအောင်စီးပွားပြတ်သွားတဲ့အနေအထားဆိုတာအဖေသိရမှာမဟုတ်ချာအခုတော့ခံစားမှုကိုမထိန်းနိုင်ဘူးငါ့ကိုလင်ရကောင်းလားဒေါသထွက်ဒေါသစိတ်နဲ့ထလို့တော့အဖေစဉ်းစားညာမရှိသူဖြစ်သွားခဲ့တယ်အဲ့ဒီကိစ္စအဖေအခုပြန်စဉ်းစားကြည့်တော့ဆုံးရှုံးမှုကအဲ့ဒီငွေကြေးတင်မကဘူးဒီလူကိုတက်တက်မဲမဲလိုက်ဖို့ရှင်းနေတွေအတင်းတိုက်တွဲနှိုးစော်နဲ့တစ်ဖက်မှာအလုပ်တွေလည်းမနှဲပြက်ခဲ့သေးတယ်ငွေဝင်နေတဲ့အလုပ်ကိုပြပြီးနိုင်စရာမရှိတဲ့အမှုကြီးသွားလိုက်နေမိတဲ့အတွက်အဖေနောက်ထပ်ဘယ်လောက်ဆုံးရှုံးသွားသလဲဆိုတာဖះမှာပဲသိလိမ့်မယ်အဲ့ဒီတော့တတိထားပါသားအဘေးယူအလျှော်တင်းသမားအဖေအခန်း7အိမ်အောင်ပြုတယ်ဆိုတာအောင်မင်းရဲ့အိမ်တော်တစ်ခုဟာလူတစ်ယောက်ရဲ့ဘဝကိုအကြီးအကျယ်ပံ့ပိုးထောက်ကူပေးနိုင်တယ်။သူ့အတွက်တန်ဖိုးဖြန့်နိုင်လောက်အောင်ကိုအကျိုးကျေးဇူးပေးနိုင်တယ်။ဒုနိဒုမအောင်မြင်တဲ့အိမ်တော်တစ်ခုကြောင့်ပေးဆပ်ရမယ့်နေနာဆုံးရှုံးမှုဟာလည်းတိုင်းတာမရနိုင်လောက်အောင်ပဲကြီးမားတယ်။ဒါအိမ်တော်ပြုဖို့စဉ်းစားနေပြီဆိုတဲ့အကြောင်းဒါတငယ်ချင်းတစ်ယောက်ကိုပြောနေတာအဖေကြားလိုက်မိတယ်။ကန်ထူသူမင်းကလေးဟာဘယ်သူများဖြစ်မှာပါလဲလို့တွေးပြီးအဖေပြုံးလိုက်မိတယ်။ဘာကြောင့်လဲဆိုတော့သားနဲ့တွဲလာတဲ့မင်းကလေးတွေကြည့်လိုက်ရင်တခါလာတယောက်ဖြစ်နေတာ우။နောက်ပိုင်းတော့အဖေလည်းလက်လျှော့လိုက်ပါတယ်။သားအတွက်တွေဘယ်သူဘဝတွေလဲအကဲမခတ်ဖြစ်တာအတော်ကြာပါပြီ။ဒါပေမဲ့အဲ့ဒီနေ့ကသားပြောတဲ့အထက်မှာကြားလိုက်ရတဲ့စကားတစ်ခွန်းကတော့
အဖေအတွက်ပြုံးစရာမကောင်းဘူးသားအခုချိန်ဟာငါလက်ထက်မဲ့အချိန်မဲကွာဆိုတဲ့စကားကွန်ပျူတာကထွက်လာတဲ့ညွှန်ကြားချက်လိုစကားမျိုးအချိန်ကလည်းအကူးတဲ့လာမဲ့နွေရာသီမဟုတ်ဘူးနောင်နှစ်မှာမဟုတ်ဘူးအဖေအမတ်မဲ့နားစွန့်လိုက်မိတဲ့စကားအဖေအတွက်ပြုံးစရာကနေစိုးရိမ်မကင်းစရာဖြစ်သွားတယ်အိမ်အောင်ပြုတဲ့ဆိုတာကိုနားစိတ်ထဲဘလို့သဘောပေါက်ထားပါလိမ့်လို့ စဉ်းစားစရာဖြစ်သွားတယ်။ဒါတငယ်ချင်းတွေအားလုံးအရှိုးအရှိုးလက်ထပ်ကုန်ကြတော့ကြောင့်တားစိတ်ထဲမှာငါလည်းလက်ထပ်အုံးမှာပဲလို့အတွေးပေါက်လာတာလား။အားလုံးလုံးနေကြတာပဲ။ဘာဖြစ်ဖြစ်ငါလည်းလုံမကွာဆိုတာမျိုးလား။အဖေအတွက်စဉ်းစားစရာဖြစ်လာတယ်။မာတင်လူသားပြောဘူးတဲ့စကားတစ်ခုတော့ရှိပါတယ်။အစဉ်ပြေသောအိမ်အောင်တစ်ခုထက်ပိုရွေ့နှစ်သက်ခင်တွယ်စရာ ရင်းနှီးကျွမ်းဝင်စရာဆက်ဆံမှုစုံစည်းပေါင်းဖွဲ့မှုမျိုးမရှိတဲ့ဒီစကားအဖေသဘောတူပါတယ်ဒါပေမဲ့နှစ်သက်ခင်တွယ်စရာဆိုပြီးလွယ်တကူသွားလို့တော့မဖြစ်ဘူးဒီအရလောက်ဟာအင်မတန်မှားကိုအလေးနဲ့စဉ်းစားဆောင်ရွက်ရမယ့်အလုပ်လို့သဘောပေါက်ထားဖို့လိုတယ်အိမ်အောင်မှုဆိုတာအခြေခံသဘောအရတော့သဘောကဆွဲအားချင်းချင်းတွေ့ကြုံစုံစည်းမှုပဲလို့ပြောချင်ပြောနိုင်ပေမယ့်ရေရှည်မှာတကယ်တမ်းအဆုံးအ
ောင်းကင်ကဖြစ်လို့ရတာမဟုတ်ဘူး။ကွန်ပျူတာနဲ့တွဲထုတ်တဲ့ပုံစံမျိုးလုပ်လို့မရဘူး။သူ့အလိုလျောက်ဖြစ်တာမျိုးလည်းမဟုတ်ဘူး။အုံနောင်းတဲ့နှလုံးသားနှစ်ခုပေါင်းပြီးမှဖြစ်ရတာ။အိမ်တော်မှုဆိုတာငါဘဝမှာနေရာအကြီးကြီးယူမဲ့ကိစ္စကြီးပါလားလို့အလေးအနက်သဘောမထားပဲခပ်ပေါ့ပေါ့လုံလိုက်မိသူများမှာနောက်ကြတော့မှကွာရှင်းပြတ်စေရတာတိကြိုက်ခံစားရတာဘဏ်မှာရှိတဲ့ငွေလေးပြောင်းသွားတာစားတဲ့ဒုက္ခမျိုးစုံတွေကြုံရရတယ်အစင်းစားကဲမှုအတွက်ပေးဆောင်ရတဲ့ဒဏ်ကြီးတွေပေါ့အိမ်တော်တစ်ခုပြိုကွဲပြီဆိုရင်စိတ်ပိုင်းဆိုင်ရာတိကြိုက်ပြည့်ရွယ်မှုတွေမျိုးမျိုးခံစားကြရတာဓမ္မတာပဲအထူးသဖြင့်ကလေးတွေရှိမယ်ဆိုရင်ပိုဆိုးတယ်သားသမီးများအပေါ်ထားရှိတဲ့ဖခင်တယောက်ရဲ့မြစ်တာကိုလောလောဆယ်သားတည်အောင်မှာမဟုတ်ဘူးလင်းလင်းမယားတယောက်ကိုတယောက်အလွယ်တကူမြစ်တာပြတ်သွားနိုင်ကြပါမယ်ဖခင်တယောက်ကတော့သူ့သားသမီးတွေကိုမချစ်ဘဲမနေနိုင်ဘူးဒါကြောင့်မို့လင်းမယားကွဲသွားပြီဆိုရင်မြို့ကွဲပျက်စီးခြင်းကြောင့်ဖြစ်တဲ့ဝေဒနာတွေကိုမလွဲမသွေခံစားကြရတာဒီဝေဒနာတွေနဲ့အတူငါဟာမအောင်မြင်သူအေးနှိမ့်သူပဲဆိုတဲ့အကြစိတ်တွေလည်းရစ်တွေနှောင်းဖွဲ့ပြီးပါလာတတ်တယ်။အင်မတန်ဉာဏ်ပညာရှိတဲ့မိတ်ဆွေဆရာဝန်ကြီးတယောက်နဲ့အိမ်တော်ကြီးအကြောင်းအဖေတကာဆွေးနွေးဘူးတယ်။သူကအိမ်တော်တခုကိုစီးပွားရေးလုပ်ငန်းကြီးတခုလိုရှုမြင်သုံးသပ်ဂိုင်းတွဲသင့်တယ်လို့ဆိုတယ်။လူနှစ်ယောက်အလုပ်ဆက်လုပ်လို့ကြမယ်ဆိုရင်နှစ်ယောက်ညီလူညီမစိုက်ထုတ်ထည့်ဝင်မှလုပ်ငန်းအောင်မြင်မယ်။တယောက်ယောက်ဒါမှမဟုတ်နှစ်ယောက်စလုံးကကိုဂရီးပြူထားတဲ့အတိုင်းကြေးပွဲအောင်မလုပ်ဘူးခဏခဏပြက်ကွက်မယ်အရေးကြီးတဲ့ကိစ္စတွေတာဝန်မီယူငင်းကျင်နေရှောင်ကျင်နေဆိုရင်ဒီအလုပ်ဟာပြက်မှာပဲအနေနဲ့အမြန်ဒေဝါလီခံရမှာပဲတဲ့အိမ်တော်မှုတစ်ခုမှလည်းထိုရင်းလည်းကောင်းပဲလို့သူကဆိုတယ်အဖေဒီစကားမမေ့ဘူးမမေ့ရုံနဲ့မကောက်ဘူးသူဥပမာနဲ့ပဲနောက်ထပ်ဆက်တွေ့တယ်အိမ်တော်ရဲ့ကိုလုပ်ငန်းကိစ္စတစ်ခုတွေ့သလိုခံစားချက်တွေခွာပြီးအရှိပဂရီအတိုင်းတိတိကျကျတွေးကြည့်တဲ့အခါဒါဟာလူနှစ်ယောက်စက်တူပြုတ်လုတဲ့အကြီးကျယ်ဆုံးရင်းနှီးမြှုပ်နှံမှုပဲလို့သွားမြင်တယ်။ကြီးကျယ်တာကနှစ်ဖက်နှစ်လမ်းပဲ။အောင်မြင်တဲ့အိမ်တော်တစ်ခု၊ဒါဟာချမ်းမြေ့တဲ့အိမ်တော်တစ်ခုဟာလူတယောက်ရဲ့ဘဝကိုအကြီးအကျယ်ပံ့ပိုးထောက်ကူပေးနိုင်တယ်။သူ့အတွက်တန်ဖိုးမပြတ်နိုင်လောက်အောင်ကိုအကျိုးကျေးဇူးပေးနိုင်တယ်။ဒိုနီတို့မအောင်မြင်တဲ့အိမ်တော်တစ်ခုကြောင့်ပေးဆပ်ရမယ့်နေနာဆုံးရှုံးမှုကလည်းတိုင်းတာမရနိုင်လောက်အောင်ပဲကြီးမာတယ်။မအောင်မြင်တဲ့အိမ်တော်တစ်ခုဖျက်သိမ်းလိုက်ရပြီဆိုရင်အဥ္ဇာပစ္စည်းတွေဆုံးရှုံးရလုပ်ငန်းတွေပျက်စီးရဘဝအခြေအနေအဆင်အတန်းတွေလုံးဝခြားနာကျဆင်းသွားရတာမျိုးတွေဖြစ်ကြစမြဲပဲ။ဒီနေ့လူငယ်တွေကြောင့်မှလွမ်းမိုးနေတဲ့အိမ်တော်ရင်းနဲ့ပတ်သက်တဲ့အယူအဆတွေကတိတ်ပေါ့ပေါ့တန်တန်နိုင်လွန်းတယ်လို့အဖေမြင်တယ်။အစင်မပြေတော့လဲကွဲလိုက်ကြတာပေါ့ကွာဆိုတဲ့စကားမျိုးတွေမကြခဏကြားကြနေရတယ်ဘဝအတွက်သိအရေးကြီးတဲ့ကိစ္စတခုကိုပြစ်စက်လက်ခတ်လုပ်နေကြတာစိတ်မကောင်းစရာအဲ့ဒီမလေးမစားသဘောထားကြောင့်နောက်ပိုင်းကျတော့ပြဿနာတွေမဖြစ်သင့်ပဲဖြစ်ကြဒုက္ခတွေမရောက်သင့်ပဲရောက်ကြရမှာတချို့လူတွေဆိုရင်အကြောင်းကြောင်းတွေကြောင့်အိမ်အောင်ပြုတ်ဖို့အခွင့်အရေးကို
တသက်လုံးမှာမှဒီတစ်ခါတည်းဆိုသလိုရရှိခဲ့ကြတာအဲ့ဒီအခွင့်အရေးကိုသူတို့အမိရယူခဲ့ကြတယ်တကယ်အောင်မြင်နေတဲ့အကောင်းဆုံးအိမ်တော်အတော်များများဟာအဲ့ဒီလိုစားခဲ့ကြတာဘာကြောင့်လဲဆိုတော့ဒီလိုပေါင်းဖက်မိတဲ့ဇနီးမောင်နှံများမှာတဦးအပေါ်တဦးထားရှိတဲ့မေတ္တာအပြင်ဒီအိမ်တော်ကိုအောင်အောင်မြင်မြင်တည်ဆောက်မယ်ဆိုတဲ့စိတ်ဓာတ်တစ်ခုကလည်းမယိမ့်မယိုင်ခံခံမမရှိကြလို့ပဲဒါကတော့ကံကောင်းပါလေမိန်းကလေးများနှစ်သက်မဲ့အရဲချင်းအတော်များများသားမှရှိနေတယ်သဘောကောင်းတယ်ခင်တတ်မင်းတတ်တယ်ဥပရိယကမခေဘူးအဖေလိုယုံမျိုးဟုတ်တယ်မလားဒီအရဲချင်းတွေကြောင့်စိတ်ဝင်စားကြတဲ့မိန်းကလေးတွေကတယောက်ယောက်ကိုတော့သားနဲ့လက်ထပ်အောင်စီယုံနိုင်မှာပေါ့အဲ့ဒီတော့ဘလို့အရဲချင်းမျိုးရှိသူကိုဇနီးကောင်းအဖြစ်ရွေးချယ်မလဲဒါလည်းသိချင်မှာဆိုတော့အဖေကြံပေးမယ်ပထမဆုံးအနေနဲ့အပြောအဆိုပြည့်ပြည့်ချင်ခံသူလိုက်လဲနှွေးထွေးမှုရှိသူစိတ်သဘောထားကောင်းသူမျိုးကိုစဉ်းစားသင့်တယ်လို့အဖေပြောချင်တယ်သဘောထားသေးသလားစိတ်ဆိုးစိတ်ကောက်လွဲသလားမနာလိုဝန်တိုစိတ်များသလားဒါကိုအကဲခတ်ဖို့လိုတယ်အဲ့ဒီလိုစိတ်ဓာတ်မျိုးရှိတဲ့မျိုးသမီးကိုယူမိရင်နောင်ကြတော့အကြီးအကျယ်ဒုက္ခရောက်မှာပဲသိအတင်းပြောရတာမျိုးကိုလည်းရှောင်ဖို့လိုတယ်လောဘကြီးတဲ့မိမမျိုးကတော့ကြောက်စရာအကောင်းဆုံးပဲလုံးဝဝေးစွာရှောင်ပေတော့ဇနီးမယားဆိုတာကိုယ်တည်းလုံးကြည်နေမြင်နေရမယ့်ဟာမျိုးဆိုတော့မျက်နှာလေးကကြည်ချင်းမြင်ချင်းစရာလေးဖြစ်နေဖို့လိုလိမ့်မယ်။ตาကြိုအတွက်ပဲပြောတာပါ။လှတယ်ဆိုတာအပေါ်ရန်အရေးပြားလေးတယ်မှာဆိုတာလဲမှန်တော့မှန်ပေသဘော။ဒါပေမဲ့တကယ်လက်တွေ့ကြတော့အဲ့ဒီအပေါ်ရန်အလားလေးစီပဲကြည်ရတာနှစ်သက်စရာမဟုတ်လား။အတွင်းစိတ်အလားလေးနဲ့သာပေါင်းဆက်ပေးလိုက်နိုင်မယ်ဆိုရင်တော့အတိုင်းထက်အလွန်ပေါ့။အဲ့ဒီစိတ်အလားရုပ်အလားတွေထက်အများကြီးပိုရေးကြီးတာတွေရှိသေးတယ်။ဇနီးတဲ့ကောင်တယောက်ဟာဉာဏ်ပညာရှိဖို့လိုတယ်။စိတ်ဓာတ်ကြံ့ခိုင်ဖို့လိုတယ်။ပြီးတော့တစ္ဆာရှိရမယ်။ခင်မွန်းတဲ့ကိုကျင်နာတတ်သူခင်မွန်းတဲ့အတွက်ပူပန်တတ်ဂယုစိုက်တတ်သူလည်းဖြစ်တင်တယ်။လူတွေရဲ့ရည်သွေးကိုတိတဲ့အကဲဖြတ်တတ်ပြီးယဉ်ကျေးလိမ်မစွာပြုမှုဆက်ဆံတတ်သူမျိုး၊စကားပြောပေါ်ကောင်တယောက်ဖြစ်နိုင်မဲ့သူမျိုး၊တဘောလောကရဲ့အလားအပါတွေပဝင်းကျင်မှာရှိတဲ့ဝမ်းသာစရာအားတက်စရာအပြုံးနဲ့တုံ့ပြန်ခြင်းစရာတွေမှန်သမျှကိုမလေးမလတ်သိမြင်တတ်တဲ့မိန်းမမျိုးလည်းဖြစ်စေခြင်းနဲ့အချုပ်ပြောချင်တာကတော့သားရဲ့ဇနီးလောင်းဟာသစ္စာရှိအပေါ်မွန်ပိသစွာနဲ့သားနဲ့အစဉ်ပြေပြေအပေးယူမြတ်မြတ်ပေါင်းသင်းနေထိုင်သွားနိုင်စွာရှိဖို့ပါပဲအရန်သွက်လက်ချက်ချာတာပျော်ရက်ရှင်တဲ့ခင်မင်တတ်တာယောက်ကအရန်ချောအရန်မိုက်ဆိုတာမျိုးနဲ့တော့မိမတယောက်ကိုဇနီးလောင်းအဖြစ်မရွေးပါလိမ့်နဲ့မှားသွားလိမ့်မယ်ရေရှည်တီးတိုင်းနဲ့အိမ်တော်တစ်ခုဖြစ်ဖို့မှာအဲ့ဓာရီနဲ့မရဘူးအဲ့ဓာရီဟာရေရှည်မခံဘူးအသိဉာဏ်ပညာတို့ကြံ့ခိုင်တည်ကြည်တဲ့စိတ်တို့သာရေရှည်ခံတယ်အဲ့ဓာရီနဲ့သာတီးတိုင်းနဲ့အိမ်တော်တစ်ခုဖြစ်နိုင်တယ်အဲ့ဒီရည်ချင်းမျိုးတွေရှိတဲ့မိမမျိုးကိုမှတကယ်အစင်တန်းရှိတဲ့မိမလို့ခေါ်တာသားရဲ့အိမ်တော်ဟာအစင်ပြေချုံးမွေးတဲ့အိမ်တော်တစ်ခုဖြစ်မယ်ဆိုရင်ဒီအိမ်တော်ပြုခဲ့ခြင်းအတွက်ကြောင့်ကိုသားဘဝမှာအောင်မြင်တိုးတက်မှုတွေသားခံစားရလိမ့်မယ်။အောင်မြင်သောအိမ်တော်တစ်ခုသို့မဟုတ်ဇနီးကောင်းတစ်ယောက်တည်းလူတစ်ယောက်ရဲ့ဘဝကိုအလယ်မြန်တိုးတက်မြင်မာသွားစေတဲ့အရာလူတစ်ယောက်ကိုလောကကြီးထဲမှာပိုတန်ဖိုးမြင်မအောင်ဖိမထောက်ကူနိုင်တဲ့အရာမရှိဘူး။ဇနီးကောင်းနဲ့ပတ်သက်ပြီးစဉ်းစားမယ်ဆိုရင်နောက်ထပ်စဉ်းစားစရာအချက်တွေတော့ရှိသေးတာပဲပေါ့။ဝရိယရှိသလား၊လက်ကျော်မတင်ဘူးလား၊တန်ရှင်းသူလားညပေရှုပ်ပွားနေတတ်သူလားသူရှုပ်ထားတဲ့အမိုက်တွေကိုကလိုက်ရှင်းနေရရင်မလွယ်ဘူးလေပြီးတော့ရဲရွှင်တတ်သူလားဟာသညာမရှိတဲ့မိန်းမလားဒါလဲစဉ်းစားစရာဟာသညာရှိတဲ့ရဲမောပျော်ရွှင်တတ်တဲ့မိန်းမဖြစ်မယ်ဆိုရင်တော့အဲ့ဒါအပေါ်စုရတာပဲဒါပေမဲ့အရေးချင်းကောင်းတွေအားလုံးပြည့်စုံနေတာမျိုးတော့လဲဘယ်မှာရနိုင်မှာမလဲဉာဏ်ပညာရှိမယ်ရုပ်ဆင်းအင်္ဂါတင့်တယ်မယ်အလွယ်တကူသိတဲ့ခံစားနားလည်တတ်သူဖြစ်မယ်ဆိုရင်တော့ကျန်တဲ့အားနည်းချက်တစ်ခုတည်းရှိခြင်းရှိပါစေလက်ခံရမှာပေါ့အဲ့ဒီအဓိကရေချင်းကြီး၃ရက်နဲ့ပြည့်စုံရင်ပဲရေရှည်တီးတန်းနဲ့အိမ်တော်တစ်ခုတည်ဆောက်နိုင်ဖို့အလားအလာအများကြီးရှိနေပါပြီပြဿနာတွေအကြက်အတဲတွေကြုံလာတိုင်းမှာမေတ္တာရဲ့အပြန်အလှန်လေးစားမှုရဲ့နဲ့နှစ်ဦးအတူဖြည့်ရှင်းသွားကြမယ်ကွယ်မယ်ကွာမယ်ဆိုတဲ့စကားရင်ထဲမှာလည်းမထားနှုတ်ကလည်းဘယ်တော့မှမလှဟကြဘူးဆိုရင်သာယာချမ်းမြေမှာမဟုတ်ရပါအဲ့ဒီတော့သားရဲ့ဘဝတသက်တာကျင်းပေါ်အဖြစ်ရွေးချယ်မဲ့မိန်းမတယောက်မှာဘယ်ရည်ချင်းမျိုးတွေရှိရမလဲဘယ်လိုမိန်းမမျိုးကိုသားအနှစ်သက်ဆုံးအမျက်တနိုးတန်ဖိုးထားဆုံးဖြစ်မလဲသားစဉ်းစားဆုံးဖြတ်ပါပ
比如而言以前面呢别种音乐的三表牛的米谷来下吧。大的麦前面呢音乐的下巴也的那谷干阿聊做对比书吧咯。第二门我算了那部分我那算一哟那龙大应阿吧。阿别话塞托比没亚门的就班比咯。算么刚班呢咯你们就第二月没到亚门拉那部说的这个大门没呢那谁人家的应当不够下对比来他听明白这个比书吧咯。大高呢吗龙安队东说亚门亲呢米达子队前来他们亲我。你们的大看过他吧路阿非就点的地被他进呢。တဖက်ဖက်ကိုအချင်းပေးတာတိတ်များသွားရင်ရေရှည်မှာအဆင်မပြေတာတွေဖြစ်လာမယ်အထူးသဖြင့်တတိပေးကျင်တာတော့အနီဝင်ကာလပြီးတာနဲ့အလုပ်ထဲမှာအချင်းတအားပြစ်ပေးတာမျိုးမလုံးမိဘူးပဲငွေဆိုတာအရာရာကိုဖန်တီးနိုင်သောတကူးရှင်တစ်ပါးမို့ဒီငွေတော့ကိုတကောက်ကောက်လိုက်ကြတာအဖေတို့အလုပ်ပါဒါပေမဲ့မိသားစုစာဝင်နေဖန်တီးပေးနိုင်မှုအတွက်ကိုမနေ့၈နာရီကညနေ၆နာရီအထိသွားနေရမယ်ဆိုရင်တော့အဖေတို့ရွေးချယ်တဲ့အလုပ်ဟာမှားနေပြီလို့ဆိုရလိမ့်မယ်အဲ့ဒီအချက်ကိုအလေးနဲ့သတိထားပါအခုအဖေကြံပေးခဲ့တဲ့အချက်တွေကအတော်များများကိုသားကယူရဆိုင်လိုက်နာနိုင်မယ်ဆိုရင်တော့သားရဲ့အိမ်တော်ရေးဘဝတစ်လျှောက်နတ်ကောင်းနတ်မြတ်တွေရဲ့ဆောင်းရှောက်မှုကိုခံယူရပါလိမ့်မယ်လူတကာရခဲ့လာတဲ့အိမ်တော်မှုဒုက္ခချမ်းသာကိုသားခံစားရနိုင်ပါလိမ့်မယ်သားရဲ့ဖူးစာရေးနဲ့အဖေခန်းစလေလုပ်ငန်းချက်ထွင်တဲ့နေရာမှာစီပွားရေးသမားကောင်းမှန်ရင်အတိုင်းအတာတစ်ခုထိတော့လောဘကြီးဖို့လိုတယ်။ဒါမှလည်းလုပ်ငန်းနယ်ပယ်မှာတွက်လက်ထက်မြက်နေမှာဒါပေမဲ့လောဘကြီးလွင်တော့အကြီးအကျယ်ဒုက္ခရောက်တတ်တယ်။ဒါအဖေတို့ကုမ္ပဏီကိုအခုလက်ရှိထက်85ခန်းလုံးတချီတည်းထပ်တိုးချဲ့လိုက်ဖို့တင်ပြတဲ့သားရဲ့စီမံကိန်းကိုအဖေအလေးနဲ့ဖတ်ပါတယ်။လုပ်ငန်းတွေကြုံ3နှစ်လောက်သားရှိသေးတဲ့လူတယောက်အနေနဲ့သားကောင်းတဲ့ကထွက်လာတဲ့အကြံစီတွေကအတော်ကြီးကျယ်ပါပေတယ်။အဖေတို့ကုမ္ပဏီအတွက်သားအတော်ကိုရည်မှန်းချက်ကြီးကြီးထားပြီးရေးဆွဲထားတာပါပဲ။ဒါပေမဲ့သားအဖေပြောပြမယ်။သားဘာကြောင့်ဒီလောက်ကြီးလုပ်ငန်းချက်ထွင်ခြင်းရတယ်လဲ။အခုလောလောဆယ်မှာအဖေတို့ကပုံမှန်စွမ်းအားပြည့်ရဲ့80ရာခိုင်နှုန်း90ရာခိုင်နှုန်းလောက်ပဲလဲပတ်နေတာ။ကုမ္ပဏီတစ်ခုဟာရုတ်တရက်လိုအပ်လာခဲ့ရင်အချိန်တိုင်းတာတစ်ခုထိတော့စွာအပြည့်ရဲ့120ရာခိုင်နှုန်းလောက်ထိတင်ပြီးအလုပ်လုပ်လို့ရပါတယ်။အဖေမှတ်မိသလောက်တော့သားတို့ရောင်းဌာနရဲ့စွမ်းဆောင်မှုကြောင့်အယောင်းတွေတက်လာလို့အဲ့ဒီလိုအချိန်တင်ပြီးအလုပ်လုပ်ရတာနှစ်ချိန်လောက်ပဲရှိပါသေးတယ်။ဒီလောက်နဲ့တော့အလင်းစလိုချက်ထွင်ဖို့မလိုသေးပါဘူး။လုပ်ငန်းချက်ထွင်ဖို့တင်ပြတဲ့နေရာမှာသားအဓိကရည်ညွှန်းတဲ့အချက်ကအဖေတို့ပြိုင်ဘက်ကုမ္ပဏီဟာအဖေတို့ထက်ဖောက်သည်ကြီးတွေပိုရနေတယ်ဒီလိုရတဲ့အကြောင်းရင်းကလည်းသူကလုပ်ငန်းရန်တရားကြီးတော့အများအများမှားကြသူတွေအတွက်အဆင်ပြေအောင်လုပ်ပေးနိုင်လို့အဲ့ဒီလိုမဟုတ်ဘူးလား။ဒါစဉ်းစားတာလည်းစဉ်းစားเสียပါပဲ။ဒါပေမဲ့သူတို့လုပ်ငန်းအကြောင်းအဖေလည်းသိတယ်သူ့ရဲ့သိပါတယ်။သူတို့နဲ့အဖေတို့နဲ့လုပ်ငန်းနယ်ပယ်တူတာမှန်တယ်။ဒါပေမဲ့လုပ်ငန်းသဘောဝချင်းမတူဘူး။အဖေတို့မလုပ်တဲ့အလုပ်ကြီးအတော်များများသူတို့လုပ်နေတာရှိတယ်။အဖေတို့ဘာကြောင့်မဝင်တယ်လဲဆိုတော့ဒီစီမျိုးစုံဝန်ဆောင်မှုမျိုးစုံတွေတွဲဖက်ပြီးအစုလိုက်အပြုံလိုက်ရောင်းကြတဲ့ကိစ္စမှာတချို့အပိုင်းတွေရှုပ်ရှုပ်ရှက်ရှက်နိုင်တယ်လို့အဖေထင်တဲ့အတွက်ကြောင့်ပဲပြီးတော့ဖောက်သည်ကြီးသမားတွေမှာတယောက်ပြတ်သွားရင်တယောက်အလျောက်တည်တာလေနောက်ထပ်ဖောက်သည်ကြီးရှာပြီးအစားထိုးနိုင်ဖို့လိုတယ်အဖေအဲ့ဒီအနေထားကိုမကြိုက်ဘူးအဲ့ဒီတော့ပြိုင်ဘက်သမားတွေအဲ့ဒီအနေထားနဲ့လောလောဆယ်အလုပ်ဖြစ်နေပေမဲ့အဖေအားမကြဘူးအဲ့ဒါမျိုးတွေမှာအဖေရင်းနှီးမြှုပ်နှံမှုမလုပ်နိုင်ဘူးပြီးတော့ဈေးကွက်မှာဒီကနေ့လေ့လာရတဲ့အနေအထားအရာသူတို့လုပ်နေတဲ့အယောင်းစနစ်ကိုဝယ်သူတွေတိတ်မကြိုက်ကြတော့ဘူးလို့ဆိုတယ်အဲ့ဒီတော့လောလောဆယ်အချိန်မရော့သေးပေမဲ့သူတို့လိုင်းကရေရှည်မှာတက်လာဖို့လမ်းမမြင်ဘူးအဖေတို့ဘက်မှာအဖေတို့ဖောက်သည်တွေနဲ့အလုပ်လုပ်နေတဲ့ပုံစံရဲ့လက်ရှိအနေအထားရဲ့ကိုလည်းသားတည်တည်ချာချာပြန်ကြည့်အခြေအနေမဆိုးပါဘူးမကြသေးခင်ကာလပိုင်းကိုပြန်ကြည့်မယ်ဆိုရင်အဖေတို့နှစ်စဉ်လက်ရှိလုပ်ငန်းရဲ့30ရာခိုင်နှုန်းလောက်စီထပ်တိုးချက်ပြတာတွေတွေ့ရပါလိမ့်မယ်။မကြောမဝါစတဲ့ပြောရမယ်ဆိုရင်အဖေတို့လည်းသူများနည်းတူလောဘကြီးတန်တဲ့လောက်ကြီးတာပါပဲ။စီးပွားရေးသမားကောင်းမှန်ရင်အတိုင်းအတာတစ်ခုထိတော့လောဘကြီးဖို့လိုတယ်။
Tamale lungan nebema, dole temyanima. Tabime lova chinueno, a jee jet toka yodade. A peru lunga, loloze tucha nide note. Nyamyanji tucha lu, mayabu. A pea shio the mamulo. A bion levo chowda lunlo, dilo pioni ramabu. Do a chicken and jongle do shide. De lungan tucha meswin. Lungan lum jessikriari pietiame. As our only chetwayame. Aria dwell, mwilure. Aku. A peru tucha nide no mau. Loa de, conjazea. Comedy a young winner, melona lu. Andrega yadalau, light chibi tenny yare. Banching will tenet at any. Tell on it our gimbe. A peru lunga. Machabe, nyinida mopu, sura. Dinine. Adi chingurine, banduri. Giang sapu at dragube. Nidomima, loja oma. Laro, young tanale, a shing shoburo. Long wamasin aline. Nabani chaga. We aim she didn't have Jadanao, she sent me suaro. Lodari legend, denja be a me, Lotuku she did it. A peroziga twalare jazia, Sanye a yet with Jadwalu mapipu. Gomunima, da lo wenza nigger. A pin and da jojare zagari, da mammy leume, lo tene. A pero gomuni, ku a ne tadi, omnianiare, a jow yenwe, a pe tobiagera, a jow chedwiga, a miaji bo. Dabi me a pin nabati, tare a chaga. A year do a send them, yemu, ten day, tarnan yembe. Long under go in there. Goziga tolo de gombeziwe. Goziga bede, one some alodwe. A year do it, gone with a drama. Near hanging, doja nayo. Korea does a blurry. Do de pidim, be nayon laune. Malone lapu. Long answer and sensema. Down when you look and don't I may. Join yen look dari lure. Eddie lure meshibe, long and chet doyeno. Chola adren, she dari, a gomb young dolly me. Maniga, a pedo winner, Sangaya Gaino, Doce can't hake body. Dabi me, Eddie a tega, a miazua. Long anema, long one, lute de, pinny did it. A pedo long anebema. Johnny me, loda, suram you. Jan and Boga, take Kayene. Gone up yambe long and shin resima. Lonely de lurega. Oma pa jong, nya jong rejong. Semblo chemu. Dibago gula gene, sure lumio jarole. A pet take me on jijemu. Do homa a sim of be pinida. Holuri a beji bohu. Dubagale, choyenje, shile me, lu a pimine. Biro. Diluriga. Oniaga, long and low handrine, da jalara. Goziga, bones and well. Bian legion, beyaraha. Lua degu, tenara tetong, po canny nine dire. Zezagale, po go nine. Adido, teniaga, trollade, luessa. Longa, lu degube. Go bones and time, a chigangasa. Legion, mumuara, a pepo atane. Dineke, long and the ma, miazua, long and sura, jidre, jiang, gondre, gong, mabia di sao niame, sure, usamu, shide, dabi met, durune, sanyame, the bora, shidurule, shidirabe, diluria, the boga, long and a coup, beman can be too long lagera, a coup, a jomia, canzare, saint, young navy, mue yen ni kaisari, long and too longza, better not care carry alo, jolun lagabi, a diga pot de ji di elderly, son show you. A diga lo da tia nialo, traduayo. Come see a date do. Where do may you own it? Longanga, Karingaba, Piedwana, Nita Muri. Piedan, Lomio lagabi, Sure Chema. Longan Chemala, Suro, do machebu. Soto of Jadanari. Taku mobu, Naku lage. Uziamalu. Chongziamalu, Sure. Do longaye, Lonyon sejade, Nita liu. Jijinena, Yada, can be, do nyeneme. Tale, Namalena in Ziaro, a jong machibabu. Longanaku, Chebizuin. A day load the lawniba. Dig up, Yan Sabi, Loja Arau. Chellare, say by new adre. Loa de. Loba mana, bibi wawa yao. Tademe, like Shayame. Biro. Docha be de, Eddie and itau, said Taintanao, Josaya ome. Biro. Eddie yala de, and yas soon read it. Eddie long am I cheddar and zinga. Jenny Munan gaya the miago. Chain nine sanao. A dog gongai can be. Doya chea, seaman can gwea ome. Rajongle. The da lugure, sent a sema, nadure, najarabo. The joe long as chinugaro. Gomrigo, bero, ma. Your light, me like need a machine diabu. A semabia, jitwa pompio nebu, joza jare. Yimanja, jidurebo. Dilumio, jaro. Go yimanjago, nenele. Set that, tencho tapo, lule me. A pay some bugaro. Lova de magine, surabe. Lova de jibi. Longango, nenga, sweat do cello. Longa, siwa biaduare, dure le shide. Long and a carp jabisuin, and land to woman where all.
လူကစိတ်ဓာတ်မကြဘူးပဲဆိုပါဦးအရင်နီးရောက်ဖို့ကြတော့ခက်သွားမယ်ငွေချေးတဲ့လူတွေကစီးပွားပြတ်ဖူးတဲ့လူတယောက်ရဲ့လုပ်ငန်းအမျိုးမျိုးကိုအထင်မကြီးကျင်ကြဘူးအပြေလွှားခေါင်းခါကြလိမ့်မယ်အဲ့ဒီတော့အဖေယူဆကအဖေတို့အတွက်အပန်းမကြီးတဲ့အနေထားအဖေတို့ဆက်ဆံတဲ့ဘန်ရီအတွက်လဲစိုးရင်စရာမလိုတဲ့အနေထားမျိုးနဲ့သာလုပ်ငန်းကိုမှန်မှန်တိုးချဲ့သွားခြင်းနဲ့ပြိုင်ဘက်ကုမ္ပဏီရဲ့ဈေးကွက်ကိုကိုရခြင်းနဲ့ရည်ရွယ်ချက်တသက်နဲ့လုပ်ငန်းတိုးချဲ့မဲ့အကြံအစီကိုတော့အဖေအတော်လန့်နဲ့အဖေလည်းတော်ယုံနဲ့ကြောက်တက်လန့်တက်လူမဟုတ်ဘူးဆိုတာသာအသိပါပြိုင်ဘက်ကုမ္ပဏီကအဖေတို့နဲ့လုပ်ငန်းနယ်ပယ်တစ်ခုထဲမှာကျက်စားနေတာမှန်တယ်ဈေးကွက်ကိုလွှမ်းမိုးနိုင်ဖို့ပြိုင်ဆိုင်စူးစမ်းနေကြတာလည်းမှန်တယ်ဒါပေမဲ့လုံနီးလှုပ်ဟန်မတူသူနီးနဲ့သူစူးစမ်းတာကိုနီးနဲ့ကိုစူးစမ်းတာသူနီးနဲ့အဖေတို့လိုက်မပြိုင်နိုင်ဘူးအဖေတို့လိုရမှာကကိုအခုကန်ဆွဲတဲ့နီလန်းနယ်ပယ်ကိုလက်ရှိဖောက်တယ်တွေကိုစီကထွက်မသွားအောင်ထိမ့်ဖို့သူတို့စီကဖောက်တယ်တွေကိုစီပါလောင်ဆွဲဆောင်ဖို့အဲ့ဒီပုံစံနဲ့သားတို့အယောင်ဌာနကဈေးကွက်ချက်ထွန်းဖို့မစူးစမ်းနိုင်ဘူးလားဈေးကူးညံအစ်တွေထုတ်ပြီးစူးစမ်းစမ်းမှာစားသုံးသူအစ်တွေတောင်းဆိုလာသလောက်အလင်းမီအောင်ဖြည့်ဆည်းနိုင်ဖို့အဖေတို့နောက်ပိုင်းကအားသွင်းကြိုးပမ်းပေးပါမယ်ဝယ်သူအစ်တွေစိတ်ကျေနပ်မှုရှိပြီးဆက်ဆက်ပြီးဝယ်ခြင်းလာအောင်လဲကုန်ပစ္စည်းအရည်အသွေးတွေစံချိန်မီစေဖို့အဖေတာဝန်ယူပါမယ်အဖေစောစောပိုင်းကပြောခဲ့တယ်လို့လောလောဆယ်အဖေတို့ကပုံမှန်စွမ်းရည်ရဲ့80ရာခိုင်နှုန်း90ရာခိုင်နှုန်းလောက်ပဲလုပ်နေကြတာလိုအပ်ရင်အချိန်တင်ပေးလို့ရပါတယ်ကဲနောက်ထပ်လည်းလုပ်ငန်းနဲ့ပတ်သက်လို့စိတ်ကူးစိတ်တမ်းတွေပေါ်လာရင်အဖေကိုအသိပေးပါဦးစိတ်ကူးညာအစ်စ်အကြံဉာဏ်အစ်စ်တွေထုတ်မနေရင်လဲအုံနောက်ပင့်ကူအိမ်တွေ့သွားမှာပေါ့အဖေတို့လုပ်ငန်းရန်ရည်ရကြီးကိုဒါအချိန်တင်ပြီးမောင်းနိုင်သလောက်မောင်းပါအဖေမကြောက်ပါဘူးအဖေကြောက်တာကလမ်းချော်မှာတစ်ခုတည်းပါလမ်းချော်ပြီးဆိုရင်တော့အားလုံးဝယုံသုံးကားကစင်ကလေးအသွားပြီပဲနည်းနည်းတော့ကြောက်တတ်တယ်အဖေအခန်း15ငွေငွေဟာအရာများစွာကိုဖန်တီးပေးနိုင်တာမှန်ပေမဲ့တကယ်တမ်းလူဘဝမှာတန်ဖိုးအရှိဆုံးယတနာတွေဖြစ်တဲ့ကျမ်းမာရှင်လန်းမှုမိကောင်းဆွေကောင်းသစ္စာရှိလုံသားချစ်ချင်းမြတ်တာသာယာသောမိသားစုဘဝနဲ့အစီအမံလေးစားခံရမှုဆိုတာတွေကိုတော့ငွေပေးဝယ်လို့မရနိုင်ဘူး။ဒါဇင်းငိုင်းကအဖေကိုပြေးစားတချို့အတီးပြုလက်မှတ်ထိုးပေးဖို့တင်ပြတယ်။အဲ့ဒီကကိန်းကနန်းတွေကြည့်ပြီးအဖေအတော်မျက်လုံးပြူးသွားတယ်။အတော်ကိုပြူးသွားတာသားအုံစင်းတချို့ကြည်ရတာမင်းပွဲစိုးဝဲများကျင်းပနေသလားအောင်မေးရတယ်ဒီနေ့ထိအဖေတို့အလုပ်ကဘယ်နှန်းတော့ဘယ်ရဲတိုက်မှအမှလုပ်စရာမလိုသေးပါဘူးသားအဲ့တဲ့တွေကများသူတို့ကိုသူတို့မင်းစိုးရသားလို့သဘောထားကြလို့သားစီကတော်ဝင်ခမ်းနားမျိုးတောင်းဆိုလျော့သလားတကယ်ပါဒီလိုမင်းသားသုံးတက်လာတာသားဘာသာဖြစ်လာတာလားတခြားဘာတွေကြောင့်လဲအဖေစဉ်းစားနေတယ်သားမဒီအတိုင်းကိုနှစ်သက်ခင်မင်းချင်းစရာအရေးသွေးတွေအများကြီးရှိတာပဲလုပ်ငန်းကိစ္စနဲ့ဆက်ဆံရသူတွေရောမိတ်ဆွေတွေပါအထင်ကြီးနိုင်ကြပါတယ်ငွေကိုရှိပြီးသားအရေးသွေးကိုငွေကိုရေလိုသုံးသူဆိုတဲ့နာမည်နဲ့ထပ်ပြီးမွမ်းမံဖို့တားစိတ်ကူးနေတယ်ဆိုရင်တော့အဖေပြောစရာအများကြီးရှိလာပြီအဖေတို့မှာငွေသုံးတာနှစ်မျိုးရှိတယ်သားတစ်မျိုးကနောင်ရရှိမဲ့အကျိုးများကိုမျှော်ကိုပြီးရင်းနှီးမြှုပ်နှံတာနောက်တစ်ခုကစိတ်ချမ်းသာပျော်ရွှင်မှုအတွက်သုံးဆွဲတာမိုက်ဆန်ကိုလူအထင်ကြည့်အောင်သုံးဆွဲပြတာမျိုးကတော့နီးလန်းမဟုတ်ဘူးသားလူမှုဆက်ဆံရေးနယ်ပယ်မှာပထမအထင်မြင်သို့မဟုတ်အကဲဖြတ်ချက် first impression ဆိုတာအရေးကြီးတာမှန်ပါတယ်ဝယ်သူအစ်တတယောက်ကိုစောစောဆိုင်ကောင်းကောင်းတစ်ခုမှာသာသာနာကျွေးမွေးပြုစုတာမျိုးမလုံးနဲ့မဆိုးဘူးလှုပ်ပါလှုပ်သင့်ပါတယ်ဒါပေမဲ့တစ်ချိန်တစ်ခါဆိုတော်ပြီပေါ့လူနဲ့တွေ့ဆုံစကားပြောတိုင်းသားအိတ်ကပိုက်ဆန်အဖေတို့ပိုက်ဆန်ထုတ်နေရလို့တော့ဘယ်ဖြစ်မလဲဒီအပြင်စဉ်းစားစရာတစ်ခုရှိသေးတယ်။သားဟိုအများကြီးတုံ့ပြုံနေတဲ့လူလို့မြင်သွားရင်ဝဲသူအတော်များများနောက်ဆုတ်သွားနိုင်တယ်။ဘာကြောင့်လဲ။သားဟာသူတို့စီကရတဲ့အမျက်တွေနဲ့တုံ့ပြုံနေတာလို့သူတို့မဟုတ်ချတွေးကြမှာမို့လို့ပဲ။ကြီးကြီးကျယ်ကျယ်တုံးဆွဲနိုင်လောက်အောင်ညှက်ဆွဲနေတာထောက်ရင်သူတို့ကိုရောင်းတဲ့ပစ္စည်းတွေဟာမတရားအမျက်တင်ထားတာဖြစ်ရမယ်လို့သူတို့တွေးကြလိမ့်မယ်။အဲ့ဒီတော့မကြခင်မှာဒီလူတွေဟာအဖေတို့ပြိုင်ဘက်တွေဘက်ကိုလှည့်ကြလိမ့်မယ်။အဲ့ဒီအခါကျတော့ဒီလူတွေမဆုံးရှုံးအောင်အဖေတို့အသေးအံပြန်စူးစမ်းရတဲ့ကိန်းဆိုင်လိမ့်မယ်လုပ်ငန်းရှင်တယောက်အနေနဲ့
ပြပြစုံစုံကြွကြွဝဝဆိုတဲ့အသွင်ပြင်းမျိုးရှိဖို့အရေးကြီးတာမှန်တယ်။ဒါပေမဲ့ဗျံပရာချမ်းသာနေတာမျိုးပြစ္စလက္ခတ်သုံးဆွဲနေတာမျိုးမဖြစ်ရဘူး။စီးပွားရေးသမားဆိုတာနည်းနည်းတော့ဆန်းတယ်။လုပ်တဲ့အလုပ်ကငွေရှာတဲ့အလုပ်ပဲ။တချို့ဆိုရင်ဒါဟုပဲအာရုံပြုနေတာ။ဒါပေမဲ့လို့လက်ထက်မှာငွေတွေတန်းပေါင်းဘလောက်ဘဲ၍ရှိနေသည်ဆိုသည်အရန်မသုံးဘူး။အရန်ရှောက်သုံးတဲ့လူဟာလူမိုက်စဉ်းစားဉာဏ်မရှိတဲ့လူ။အဲ့ဒီလိုမြင်နေဒီလိုလူမျိုးနဲ့လုပ်ငန်းတွဲမလုပ်ချင်ဘူး။ဒါသူတို့အပြစ်တော့လဲမဟုတ်ဘူး။ဒါကြောက်ဘူးမှာပေါ့။လူမိုင်းနဲ့ငွေအတူမနေဆိုတာအဲ့ဒါအင်မတန်မှန်တဲ့စကားဒီစကားမှန်ကြောင်းသူတို့ကောင်းကောင်းသိကြတယ်အဖေအယူဆရတော့လူဘဝရဲ့ကောင်းချီးမင်္ဂလာများစွာထဲမှာဒါမခံစားခဲ့ရဘူးလားတခုရှိတယ်အဲ့ဒါကဆင်းရဲခြင်းပဲအဖေတို့ကဆင်းဆင်းရဲရဲကြီးပြင်းခဲ့တာနှစ်ရှည်လများခက်ခက်ခဲခဲရုန်းကန်လှုပ်ရှားခဲ့ရတာဘုံပေါ်လောသုံးတယ်ဆိုတာဘာမှမသိခဲ့သလိုအလားအသတ်ဖြုံးတီးလို့ကုံသွားတယ်ဆိုတာမျိုးလဲကိုယ်နဲ့မဆန်ခဲ့ဘူးပေါ့ဒါပေမဲ့အဲ့ဒီအချိန်တုန်းကအဖေတို့မျိုးမှာအင်မတန်ထင်ရှားတဲ့တန်းကျွဲတစ်ထည့်တစ်ယောက်ရှိခဲ့ဘူးတဲ့အဖေကြီးကျဲအားကျခဲ့တဲ့ပုံကိုတစ်ယောက်ပေါ့သူနဲ့ပတ်သက်ပြီးမြင်ရသမျှအဖေသဘောကျတယ်သူ့အိမ်သူကသူ့အဝယ်စားပြီးတော့မျိုးကအလူဒါနကိစ္စတိုင်းမှာသူ့နာမည်ထိတ်ဆုံးကပါတာအဖေနည်းနည်းလေးကြည်လာတော့သူ့ကိုပို့ပြီးစစ်စစ်ဆက်ဆက်အကဲခတ်လာတယ်သူ့အကြောင်းတွေနားစွန့်တယ်အထူးသဖြင့်သူဘယ်လိုချမ်းသာလာခဲ့တယ်လဲပေါ့လူတွေကသူ့အကြောင်းအကောင်းသိပ်မပြောကြဘူးဒီလူစီမှာအလုပ်လုပ်ရတာမလွယ်ဘူးငွေကိုလည်းတပြားကိုနှစ်ပြားဖြစ်အောင်ခွာတယ်တကယ်လက်ပေါက်ကတ်တဲ့လူအင်မတန်ကတ်ဆင်းနေတဲ့လူစသဖြင့်ပြောတာတွေကြားရတယ်ဒါပေမဲ့အခုပြန်စဉ်းစားကြည့်တော့ဒါတွေဟာအမှန်မဟုတ်ဘူးဆိုတာအဖေသိလာရတယ်သူ့ကိုအမနာဘပြောကြသူတွေဟာများသောအားဖြင့်သူ့အောင်မြင်မှုကိုမနာလိုဖြစ်နေတဲ့လူတွေဒီလူတွေကစိတ်ကူးရင်သမားတွေဟိုတထွေပိုက်ဆံတွေသာသူတို့အားဖြင့်ဘယ်လိုသုံးပြလိုက်မယ်ဆိုပြီးအိမ်မက်ထိုင်မက်နေတဲ့လူတွေအဖေရဲ့အမေမကြာခဏပြောတတ်တဲ့စကားတစ်ခွန်းရှိတယ်။မျာတွေကိုဂယုဆိုင်မှာကြက်တွေကသူတို့ဘာသာသူတို့ဂယုဆိုင်ကြမှာတဲ့။အဲ့ဒီတစ်ထည့်ကအမေစကားကြားဘူးပုံပဲ။သူလောက်ကင်နေထိုင်ပုံကအဲ့ဒီစကားနဲ့တသားတည်းပဲ။မျိုးကလူတွေအတင်းပြောမဲ့သားပြောကြတာ။တကယ်တမ်းကျတော့ဒီတစ်ထည့်ကတစ်မျိုးလုံးအရေးတကြီးကြီးကြည့်နေရသူပဲ။လူလို့သမျှ၊ကင်သမျှဟာမျိုးကလူတွေအတွက်အရေးကြီးကိစ္စတွေ။သူပဲသွားပြန်ပြီ။ပဲလာပြန်ပြီဒါဝဝေဖန်ကြသုံးသက်ကြတဆင်စကားတဆင်နားနဲ့ခြေကားပြီးပြောကြဒါပေမဲ့ကွဲရမှာအမျိုးမျိုးပြောကြတဲ့လူတွေပဲသူနဲ့တွေ့တော့ရိုသေလိုက်ဝတ်တွားလိုက်ကြတာသူရှိမှတပြုံးပြုံးနဲ့သူလို့သမျှကိုင်းသမျှချီးမွမ်းစကားဆိုကြအင်မတန်ကိုကြီးကျယ်အောင်မြင်တဲ့လုပ်ငန်းရှင်ကြီးပါပဲဘာညာစသဖြင့်အမြောက်ပင့်ပြောဆိုကြသို့တော်ဟုတ်ဖို့ကတော့မရပါဘူးဘယ်သူတွေဘလောက်မြောက်ပြောပြောနည်းနည်းလေးမှကိုမြောက်မသွားဘူးချီးမွမ်းစကားကိုရင်ကြည်ကြည်ပဲလက်ခံတယ်။ကျေးဇူးတင်စကားဆိုတဲ့သူကအဲ့ဒီလူတွေကိုတခုမဟုတ်တခုရှာကြံပြီးချီးမွမ်းစကားပြန်ပြောတယ်။သူသိတာပေါ့ဒီလူတွေကွဲရမှာဘာတွေပြောကြတယ်ဆိုတာဒါပေမဲ့ဒီအတွက်လဲသူဘာမှခံစားမနေပါဘူး။သူပိုက်ဆံသိပ်ချမ်းသာလို့ဒီလိုအပြောခံရတယ်ဆိုတာသူသဘောပေါက်တယ်။သူတို့ဘာသာပြောချင်တာပြောကြပါစေ။သူကတော့မနဲ့အေးအားထားရင်ကိုယ့်အလုပ်ကိုယ်လုပ်နောက်ထပ်ပတ်စံဘလောက်ရမလဲ။ရသလောက်ထက်ရှာဒါပဲအဲ့ဒီတော့ဒါကိုသုံးသက်ကြည့်ရင်ပိုက်ဆံချမ်းသာတယ်ဆိုတာလဲတနည်းအားဖြင့်အန်ဒီရတမျိုးပဲဆိုတာသွားတွေ့ရလိမ့်မယ်ပိုက်ဆံရှိတဲ့လူရဲ့အနီးမှာအနှစ်သာရမရှိတဲ့မြောက်ပင့်စကားတွေပြောပြီးလိန်ညာလှဲ့ပြားစမဲ့မိတ်ဆွေတို့မိတ်ဆွေရောင်တွေဝိုင်းဝိုင်းလဲလာနိုင်တယ်အဖေမှာတော့မိတ်ဆွေရင်းချအများစုဟာအဖေမချမ်းသာခင်ဒုံးကလေးကပေါင်းသင်းလာခဲ့သူတွေမို့ရင်းရင်းနှီးနှီးပွန့်ပွန့်လင်းလင်းပြောဆိုဆက်ဆံလို့ရတယ်ဒါကငွေစွန်းကြိုက်မွေးလာတဲ့သူဆိုတော့အပေါင်းအသင်းကိစ္စမှာအမှုမဲ့အမှတ်မဲ့နေလို့မရဘူး။ချီးမွမ်းစကားနဲ့ချင်းကပ်လာတဲ့လူစိမ့်တွေ၊မြောက်ပင့်စကားတွေလှန်လှန်ပြောတတ်တဲ့အမိခံတငယ်ချင်းတွေကိုသတိထားဖို့လိုတယ်။ဒါပေမဲ့တစ်ဖက်မှာလည်းရိုးသားသားမှန်မှန်ကန်ကန်သမားတွေရှိသေးတယ်ဆိုတော့မေ့ထားလို့မဖြစ်ဘူး။ကိုယ်ခင်မင်းနဲ့ရင်းနှီးနှီးဆက်ဆံခြင်းနဲ့ဒါပေမဲ့အခွင့်အရေးကိုမျှော်ပြီးချင်းကပ်တာထင်မှဆိုလို့မလန့်မကန်းကနေတဲ့လူမျိုးတွေရှိတယ်။သူတို့လုပ်တဲ့အခမ်းပွဲတွေဘာတွေကိုယ်ကိုဖိတ်ခြင်းနဲ့ဒါပေမဲ့မဖိတ်ဘူးထိနေတယ်ဒါကိုကိုကသိရမယ်အဲ့ဒီလိုလူမျိုးတွေဟာအင်မတန်အဖိုးတန်တယ်တကယ်မိကောင်းဆွေကောင်းဖြစ်လာမဲ့လူတွေသားအခမ်းပွဲတွေဘာတွေလုပ်ရင်ဒီလူမျိုးကိုဂယုဆိုင်ပြီးဖိတ်ပါကိုကစဆက်ဆန့်လို့ရင်းနှီးနှီးရှိသွားပြီဆိုတော့မှသူ့ဘက်ကဖိတ်ကြားလာလိမ့်မယ်ပုံပုံလင်းလင်းပြောဆိုဆက်ဆန့်လာလိမ့်မယ်မိတ်ဆွေရဲ့ငွေရည်နဲ့ဆက်ဆက်ပြီး
Now tap Yojin Antakua. My son cheated Kesa. Langajendia, a man so shown gendala. Do cheated by Santa, took Bilaba. Diluna Kesa Japu, Dejabo Nilame. Era the game man is a carpeta. The gayang, which he and Pamri Shidabe. Pamadobe, Cozi Lare, Sura, Bones and Mamu. Diluria. The baby Tangajin Piga, Shoja, Jangalime. Kaunaga, Kone Yeni de Tangajin Diama. Muji Jade, Jonide. Goguni, Sembi Dome, Suramu, Mini Adala. Era Suino, Goabe, Sabi, Gunilai. Ela Luni de Le, Tochilai. Arilo Lumio Jaro, Jan Sapu, Miare. Mele, Mabiapu. Naruku, Dadibu, a Pepe Yenaga. Muishi Dain, Lumapiapu, Sure Che. Do Dambu, let the law. Do bang with the dene, Sompialo, Miauda. Sherunga, Gribima. Timis Rokli, Sure. O Goji to Ushide. E de Mubia Nanga, a GK Diabo. Tibo Goji at the Migu, Lunga Niaga, a behind towne, Deoga, Mushide, Deoga, Mashibu, Duroniago, a care cabirena, Dimisto Cliga, Sieda Lunga with the map, Vire, Bajonle Suro, O Lungaga, Mueda Bare, Luyi Lude Mababu, Dilungagaro, Mimababi me, Luyi Lude Palare, Dimisto Cliga, Lunang Wewu Queta Pialida, Lua Yedua, Mueta Tamboshi John, Jinia Pialida, Eri Yusa will appear the Bojare. Luma, a ye chen wa diga giame. A ye chen dwe, gong yu diame. Uma appear suwaro. Lapoa chibuagani. Chanda on loga in lananga do appear. Go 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 appear gong yu de. Tabi met miaji mopuno. A den den gong yura. Da ni nego. Go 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 beniama gong yu male. Da lapoa chibua mopu. Da la gereka. Longanga shibida pinevi. Eri dot da gong yu jin. Long and you go. A good day. Bobby Giba to the on loaded in never, gong you boshi day. Dilong anima. Cannot they say bind the dew, da to chain I may. Adia bangale, omime, suino. Da ye a seaman we, arto muri dwe. Da tied and gong you bo. Tabi me, rose. Dijima mam, omi and dilu. Mamma, tomajuane. Gomune own lo, a famous solo babu. A dente, omina lady dweller, on where can I buy? Tabi me. Alonzo is a day. Abound there. They all near on a bebo. Omina would ludi shinya, dramatareka. Maumine kisa, jonole. Tajaro, mabio bulu. A damn yo kayazia, a jong machibuli. A piece of the bang up yoga day. Mushi de lusura. Ludaga manalu pida, kayara dabe. A pea, singing your chandaba, jongude du suro. Gong gong dide. Dinakuma, peha gongle suino. Chandara gongabo. Dabi me chandare lua. Bobby a tija nine. May gong swigong yabule po kede. Tawura tri tayame. Mwene badabi. Nautuku mapua. Mwesura pogozwe shide sureche. Goa duo kema. Dua go kene. Duo gyusai sesanye. Se chanda pioshwe muri miaji duga bileme. Wajong lesuro. Kawa loga ma shide. Mienye twijin paisan jinzia. Ayawatu miaswawu. Dua desong penainau. Tabi me. Duo don't swear any yama. A ten quedo, shibu lure. Cassine, cordia, jani buro, maluvu. Mue sura, don ziau. Godre, se chanda, yoshun ziau. Where been I met a lele, jessiu. Tabi met ten quem machine, don swayeno. Gua duo macandalo. Duale, go macano. The cholure swing. They load that kind of day. A lele chanda dore. Tabi met chanda rane, pawendimi. A loan genuine shaldo. Duma donle, dumi magato. Yamajau. She de siwa gonabe. A yenunga de chandare. A kuma, pama machirora, sude, lumuri, a chong. Dale majakana, jalime. Arabe. Masemajin, don't swear aye. Go go de chanda labi, so be. Go namale, lungan de duma. Masemasa, yeni munana. A pedo lungan the maripo. Whenever there be gonema, a kaima, swemia tame. A checkle to show she did a da. Dakua lungan sabaima, yala de angui. Dingwea de bentapin at where. Musing at dure. Duo tambo tire. Paramazon yare, musing wait at allaha. Did the chaja yuzu, yotome. Gudo canny le pimame, swing. Gi twa pomya lame. Nounima natola pilame. Nero nirabo. A to the pin, a sabaima, te nire. Paramazon tola de sumibo, jodayaraha. Now by ma tola de dan yabi. Now tread the dan tayabo. Loga te, a miaji kakere. A chain e jare. A chigan yabi. Long and the pool, Ludwadalu. Long and to Chebu. Mwichire niyamale. They Ludware. Go
ကိုမှာတရော်လာပဲရှိတဲ့အချိန်သူများစီကတရော်လာချိရဖို့မလွယ်ပေမဲ့တသန်းရှိလာတဲ့အချိန်ကျတော့သူများစီကငွေတသန်းကိုခက်လွယ်လွယ်ချိလို့ရလာတယ်။အောင်မြင်နေတဲ့လုပ်ငန်းတစ်ခုချက်ထွင်းမယ်။အဆောက်အုံအသစ်တွေ၊ရန်နေရာအသစ်တွေဝယ်ယူဖြစ်တင်မယ်။အဲ့ဒီအတွက်ငွေလိုတယ်ဆိုရင်ချိချင်တဲ့လူတွေအများကြီးပဲ။ဒါပေမဲ့ချိလို့ရတိုင်းအရန်တိုးချက်လို့မဖြစ်ဘူး။ငွေဖြစ်လာဖို့ဆိုတာအစပိုင်းနှီးတယ်။နောက်ပိုင်းမြန်နေဆိုပေမဲ့ကြပြီးဆိုရင်တလောထိုးကြသွားပုံကလည်းတက်လာတာနဲ့ဘာမှနိုင်ရှင်မရအောင်အစမတန်မြန်နေအဲ့ဒီတော့အောင်မြင်လို့ဆိုပြီးလုပ်ငန်းတိုးချဲ့တဲ့အခါသတိထားရတယ်ကိုကဒီလုပ်ငန်းနဲ့ပဲတဲ့အောင်မြင်လို့ဒီရက်ထဲဆက်ချက်ရင်အကြောင်းမဟုတ်ဘူးဒီငယ်ထဲမှာကြီးကြာတော့ညင်းဝေးတယ်အပြောင်းလဲဖြစ်အောင်နောက်ထပ်နယ်ပယ်အစ်ထဲဝင်ကြည့်မယ်အောင်မြင်နဲ့ကို့လုံနီးလုံဟန်မျိုးနဲ့ဆိုရင်ဘယ်နယ်မှာမဆိုအောင်မြင်မှာပါဆိုတာမျိုးသွားမလုံနဲ့ဒုက္ခရောက်သွားမယ်အောင်မြင်မှုလမ်းကြောင်းတွေဆိုတာများများရှိတာမဟုတ်ဘူးလမ်းကြောင်းတစ်ခုနဲ့တစ်ခုအားလဲအရန်အလန်းဝေးတယ်။အဲ့ဒီတော့ကိုဒီတနေရာမှာအောင်မြင်နေရင်အဲ့ဒီမှာဆက်နေတာအကောင်းဆုံးပဲ။တချို့ကတစ်ခုအောင်မြင်တာနဲ့ကိုကိုကိုစီးပွားရေးဘက်မှာပါရမီပါတဲ့ပုံကိုကြီးထင်ပြီးနောက်ထပ်ဘာမှမဆိုင်တဲ့လုပ်ငန်းနဲ့ဝင်သွားတော့ပထမလုပ်ငန်းကရလာတာလေးတွေပြောင်းရောကိုကိုချမ်းသာအောင်လုပ်ပေးခဲ့တဲ့မူလလုပ်ငန်းကိုညင်ငွေစရာလို့မြင်လာရဲ့ကိုကိုကိုတော်လာပြီးထင်ပြီးဘဝင်မြင်လာရဲ့အဲ့ဒီနှစ်ခုနှိပ်စက်လို့ပျက်စီးကြတာတွေများတာပဲအဖေကတော့ငွေကိုချစ်တဲ့စိတ်တမ်းမတဲ့စိတ်သည်အလုံးစုံသောအကုသိုလ်ဒုစရိုက်တို့၏အရင်းခံအကြောင်းတရားဖြစ်၏ဆိုတဲ့ငွေနဲ့ပတ်သက်ပြီးအဆိုးမြင်တဲ့အယူအဆနဲ့ငွေဒီအရာရာကိုပြည့်စည်နိုင်စေ၏ဆိုတဲ့ငွေကိုအလွန်အကျွံချီးပါတဲ့အယူအဆနှစ်ရပ်စလုံးကိုသဘောမတူနှစ်ခုစလုံးဟာအစွန်းရောက်တယ်အဲ့ဒီနှစ်ခုကြားအလဲလောက်မှငွေနဲ့ပတ်သက်တဲ့မယုတ်မလွန်းအနေထားရှိတယ်ငွေကိုကြွကြွသားသားလဲရှာမယ်ခံစားတဲ့လောက်လဲခံစားမယ်လူတစ်ပါးကိုလဲစောင့်ရှောက်ကူညီမယ်ဆိုတဲ့အနေထားမျိုးဒါအဲ့ဒီအနေထားမျိုးမှာရက်တက်လာလိမ့်မယ်လို့အဖေမျှော်လင့်တယ်အဲ့ဒီတော့နောင်အခါညသာစားပွဲတို့ပါတီတို့စီဝဲပွဲတို့ကျင်းပတဲ့အခါမှာဆင်ခြင်ပါအသုံးဖြုံးကြည့်သူအဖြစ်အသက်မှတ်မခံရပါစေနဲ့ကိုနာမီကိုဂုံတိတ်ခါကိုထိမ့်သိမ့်နိုင်အောင်ကြိုးစားပါအခုအချိန်ကစပြီးသားရဲ့ကိုပိုင်ငွေကိုဖြစ်စေကုမ္ပဏီငွေကိုဖြစ်စေထိမ့်ထိမ့်သိမ့်သိမ့်ကြည့်ကြည့်လေးလေးသုံးဆွဲရတဲ့အလေးကျင့်လုပ်ပေးပါ။နာမည်ကောင်းတစ်ခုဆိုတာငွေထက်အစမတန်အဖိုးတန်ပါလေ။ငွေဟာအရာများစွာကိုဖန်တီးပေးနိုင်တာမှန်ပေမဲ့တကယ်တမ်းလူဘဝမှာတန်ဖိုးရှိဆုံးယတနာတွေဖြစ်တဲ့ကျမ်းမာရှင်လန်းမှုမိကောင်းဆွေကောင်းသစ္စာရှိလို့သာချစ်ချင်းမြတ်တာတာယာသောမိသားစုဘဝနဲ့အစီအမံလေးစားခံရမှုဆိုတာတွေကိုတော့ငွေပေးဝယ်လို့မရနိုင်ဘူးဆိုတာသားအမြဲတည်ရှိသေးခြင်းနဲ့သားရဲ့ငွေကြေးအနေထားကိုအကဲခတ်လေးလာနေတဲ့အဖေ